time we need really she in the car or lemon a yaku is a land when a key young near now shooting them and young near me ribbon. A good dinner car or a jam lulle, the chapa, be a look at the abono, so a good dinner go on near yellow jone, now pay your lepshed there, go long at our jarabono, alumulis or dinner car. มาเตียนี่บ่ที่จ้างมาจ้างเหรอเลยโหตั้งแต่เจนอ่ะนี่ซะပြီးတော့ဟိုခေါ်လာတော့ခေါ်လာပေးတာပေါ့เนาะခေါ်ပြီးရင်เนี่ยညညအဲ့မှာ2016 တနေ့တော်လေးဟိုတေးသေးလာဆိုတော့ဒါမဲ့လည်းဟိုပို့ပြီးတော့လည်းတမိုးထားတက်လာတယ်ပေါ့เนาะဘယ်အရာကိုမဆူပေါ့ဒါတမိုးနည်းသည့်ဖြစ်စီများသည့်ဖြစ်စီပေါ့เนาะဒီကိုရလာတဲ့အမှတ်တရပစ္စည်းလေးကိုတမိုးပို့ထားတက်လာအဲ့အိတ်စိတ်တော့ဖြစ်လာပေါ့เนาะမနစ်သေးအကျိုးစဉ်းစားထားတာပေါ့เนาะ မနစ်ကမွေးနေပြီးတဲ့အရာစဉ်းစားထားတာပေါ့ခံစားမှုလေးကပျော်တာပေါ့เนาะအဲစဉ်းစားထားတဲ့ဟာကတော့ဒါမဲ့အဲ့ဒါကတော့မဟုတ်ဘူးဒီအလှူလေးလှုပ်ဖြစ်တဲ့ဟာပေါ့เนาะ ดาวดีนี่โกโหบลูคอมเลยมื้อนี้จ่ายเนาะตั้วพี่แล้วหลู่จ่ําเลยสุดแล้วฮะนี่ใต้เนี่ยลงขึ้นไปแต่แม้บลูบอกมั้ยอหลู่โหโหลงขึ้นในสนาชื่อดาบ่พี่แล้วเตียวๆก็เลยอเมริกันตุ่ยเนี่ยสรอกอนิสะซ้อมเว้ยเลยเนาะอือจุใจเดหาโหลดตาปอนเนาะบลูบอกเลยกูก็เบี้ยนี่เน้นแต่ป่ะๆหัวเลยยีเยไลน์ปูก้าวเว้ยทีเนี่ยไอ้อะไรหลอกป่าวจันทร์เราตกพี่แล้วไม่ใช่อูเตียวๆยงจีมุชื่อพี่ดาสรดาไม่รู้อภูทินน่ะบ่
ဆိုတော့လေဟိုပြောချင်တာပေါ့နော်အဲ့လိုမျိုးလေးဖြစ်တယ်သူဘာကြောင့်ဖြစ်ရလဲကိုယ်ချစ်လို့ပါဗောအဲ့လိုအဲ့လိုမျိုးလေးပေါ့အဲလက်ရှိကတော့အခုဓာတ်ပုံရိုက်တာတို့အဲ့လို program အတူအဟာလေးရိုက်နေရပေါ့နော်နောက်ပြီးတော့ရိုက်ထားပြီးတာကြတော့မာယာလှဲ့ကွက်ဆိုတဲ့ဇလန်တွဲပေါ့နော် MRTV 4ဇလန်တွဲပေါ့အဲ့မှာလည်းများနေပါဝင်ထားတယ်အဲ့အဲ့ဟာလာဖို့ရှိတယ်အဲ့ဒါလားတော့ထူးထူးခြားခြားလေးဖြစ်နေပဲပေါ့နော်ဟုတ်ရှိတယ်မရှိလို့လည်းမရဘူးလေဘာလို့ဆိုတော့ကျွန်တော်အမြင်စားတဲ့လူဆိုတော့အမြင်ထိတ်ချုပ်နေရအရင်တော့ကလေအပြိုကြီးတွေအပြိုကြီးလို့ပြောရင်ဘာဖြစ်လို့စိတ်ဆိုးလဲဆိုတာမသိဘူးပေါ့နော်အခုကြောင်မှကိုကဟိုဒေါသတွေထွက်တာကိုတိလာပေါ့ဒါပေမဲ့ကိုကပိုဆိုးတာအပြိုကြီးမဟုတ်ဘဲနဲ့အပြိုကြီးပြုတ်တာဆိုတော့လေပိုဆိုးတယ်အဲ့အပြိုကြီးအစ်စ်တွေတက်ဟောအရန်ကျေးဇူးတင်တယ်လို့အရင်တော့ဆိုလို့ရှိရင်ဘလို့ခေါမလဲမြန်မြန်တိတ်ပဲပြိသက်ကတန်ဖို့တိတ်ဘူးတိဘူးပေါ့နော်အခုကြောင်မှကိုဒါပြိသက်ဆိုတာမရှိဘဲနဲ့လည်းဘလို့မှမဖြစ်နိုင်ဘူးပေါ့နော်ဆိုတော့အဲ့လိုမျိုးအခုဒီလိုကိုယ့်ရဲ့မွေးနေ့မှာတို့ wish လုပ်ပေးကြဆိုတော့အရန်ကိုအတိုင်းမသိဘူးဟန်တာလို့ပြောတယ်ပြိသက်တွေပေါ့နော်မြန်မြန်အမြဲတမ်းကြိုးစားနေတယ်နောက်ပြီးဟိုအခုဒီထက်ဒီထက်မကယုံကြည်ပြီးအားပေးလာအောင်လဲအမြဲတမ်းအမြဲမပြတ်ပေါ့နော်ကိုကိုကိုဘယ်လိုခေါ်မလဲအင်းလိုက်အားလိုက်ကြိုးစားနေရပါ